တရင်ပြသမြလုံးမဲမင်္ဂလာပါခင်ဗျာကျွန်တော်တို့ခြေဆက်တရင်ချန်နယ်မှာဒီကနေ့နောက်ဆုံးရတရင်များကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်တရင်တက်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်တင်ဆက်မှုလေးကိုဆုံးတိကြည့်ရှုနားဆင်ပေးဖို့မြေတားရက်ခံအပ်ပါတယ်ခင်ဗျာအခုတကပထမအဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တရင်ကတော့ရန်ကုန်မြို့မှာရှိတဲ့ဒေါ်လန်ရင်အင်အားစုများကတပ်ပြန့်နေပြီးကြွေးကြော်တန်တဲ့တပေးလှူရှာမှုပြုလုပ်ခဲ့တဲ့တရင်ကိုတင်ဆက်ပေးကြပါတယ်ရန်ကုန်မြို့မှာရှိတဲ့ဒေါ်လန်ရင်အင်အားစုများကတပြက်နေပြီဆိုတဲ့ကြွေးကြော်တန်တဲ့တပိတ်လှူရှာမှုကိုယမနေ့ဩဂတ်လ28ရက်နေ့မှာပြုလုပ်ခဲ့တယ်လို့သိရှိရပါတယ်။အဆုံးစွန်ထိမိုက်ကန်းစွာဖြင့်တိုင်းပြည်လူထုနဲ့တက်ကိုဖြက်စီးပင်းနေတဲ့အာနာယုမယောင်းနိုင်တော့အသေးမကံပဲမြန်မာတမတော်သားများပါຫນွေဦးတော်လန့်ရင်မှာအမြန်ဆုံးပါဝင်ပူပေါင်းကအဆုံးသက်တိုက်ပွဲကိုဆင်နွှဲကြပါရန်နဲ့ပြည်သူ့ဘက်သို့အမြန်ဆုံးဖက်ပြောင်ခိုးဝင်ကြရန်လုံဆော်စည်းရုံးခဲ့တယ်လို့သိရပါတယ်။နောက်ထပ်တမန်တင်ဆက်ပေးခြင်းတဲ့တွင်ကတော့ရန်ကုန်တောင်ပိုင်းခရိုင်မှာရှိတဲ့မျိုးနယ်တပ်ဖွဲ့၄ခုပေါင်းပြီးရန်ကုန်တိုင်းပြည်သူ့ကားခွဲတပ်ဖွဲ့တက်လို့ပြင်ဆင်ဖွဲ့စည်းတဲ့တွင်ကိုတင်ဆက်ပေးကြပါတယ်။ရန်ကုန်တိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့တစ်ကိုရန်ကုန်တောင်ပိုင်းခရိုင်တွင်းမှာရှိတဲ့မျိုးနယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့၄ဘွဲ့နဲ့ပြင်ဆင်ဖွဲ့စည်းလိုက်ခြင်းဖြစ်တယ်လို့သိရှိရပါတယ်။ရန်ကုန်တောင်ပိုင်းခရိုင်တွင်းမှာရှိတဲ့မျိုးနယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များဖြစ်တဲ့ခရိုင်မျိုးနယ်ဘကပ၊တုံကွာမျိုးနယ်ဘကပ၊ကြောက်တန်းမျိုးနယ်ဘကပနဲ့ဒဂုံစကန်မျိုးနယ်ဒေါ်လန်ရဲဘော်တို့ပူးပေါင်းပါဝင်ဆိုစီပြီးရန်ကုန်တိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့တစ်ကိုပြင်ဆင်ဖွဲ့စည်းခဲ့တယ်လို့ပြီးခဲ့တဲ့ဩဂတ်လ19ရက်နေ့ကထုတ်ပြန်ခဲ့ခြင်းဖြစ်ပါတယ်။ရန်ကုန်တောင်ပိုင်းခရိုင်မှာရှိတဲ့မျိုးနယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များရဲ့တိုက်ခိုက်ရေးအင်အားစုများကိုစုစည်းပြီးရန်ကုန်တိုင်းဘကပတိုက်ခိုက်ရေးတပ်ဖွဲ့ကိုပြီးခဲ့တဲ့2024ခုနှစ်ဖေဖော်ဝါရီ5ရက်နေ့ကဖွဲ့စည်းခဲ့ခြင်းလည်းဖြစ်ပါတယ်။အခုလိုပြင်ဆင်ဖွဲ့စည်းလိုက်တဲ့တပ်ဖွဲ့တင်နေတဲ့ဒေါ်လန်ရေးတာဝန်များကိုမြို့သားညညွေအစိုးရကာကွယ်ဝင်ကြီးဌာနရဲ့ညွှန်ကြားချက်များနဲ့ညီစစ်ပုံကြားစွာဒေါ်လန်တိုက်ခိုက်သွားမယ်လို့ဆိုထားပြီးတော့တိုက်ခိုက်ရေးအင်အားအရတခွဲတင်းနဲ့တခွဲနှစ်ဖြစ်စီမံကိုယ်ခဲလျက်ရှိကြောင်းသိရပါတယ်။နောက်ထပ်ထပ်တင်ဆက်ပေးခြင်းတဲ့တွင်ကတော့မုံရမန္တလေးလမ်းမိုင်းမှာထိုင်ချတဆွဲထားတဲ့စစ်တပ်စခန်းကိုလက်နက်ကြီးနဲ့ဒရုန်းများဖြင့်ပစ်ကတ်တိုက်ခိုက်မှုစစ်သား10ဦးသေဆုံးခဲ့တဲ့တွင်ကိုတင်ဆက်ပေးကြပါတယ်။စကိုင်းတိုင်းစကိုင်းမြို့နယ်အုံတော်ကျေးွာမုံရွာမန္တလေးလမ်းဘေးမှာထိုင်ချတဆွဲထားတဲ့စစ်တပ်စခန်းကိုလက်နက်ကြီးများဒရုန်းများဖြင့်ပစ်ကတ်တိုက်ခိုက်ခဲ့ရာအကြမ်းဖက်စကောင်းစီတပ်သား10ဦးသေဆုံးခဲ့တယ်လို့ Big Cock ဒရုန်းတင်မြောင်မတာဝန်ရှိသူတဦးကပြောဆိုပါတယ်။ပြီးခဲ့တဲ့ဩဂတ်လ29ရက်နေ့ကအင်အား50ခန်းနဲ့စကိုင်းမြို့နယ်အုံတော်ကျေးွာနေမှာရှိတဲ့မုံရွာမန္တလေးလမ်းဘေးမှာထိုင်ချတဆွဲထားတဲ့အကြမ်းဖက်စကောင်းစီတပ်စခန်းကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့များကလက်နက်ကြီး60မမနှစ်လက်ဖြင့်ဘုံသီး15လုံး80မမလက်နက်ကြီးနဲ့ဘုံသီး12လုံးရှာတူဝနိပညာတုံဖစ်ဆွင်းဒရုန်း၄စီးဖြင့်ဒရုန်းဘုံသီးရှစ်လုံးကြက်ကြတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ဒိုးဒိုးတိုက်ခိုက်မှုတွင်ဂျမ်ဘက်စစ်သား10ဦးသေဆုံးကအများပြားတန်ရာရရှိခဲ့ပြီးဂျမ်ဘက်စစ်တပ်ကဒရင်မောင်ချနိုင်ရန်တို့ကမုံရွာမန္တလေးလမ်းမိုင်းအုံပြုတ်သွားလာသူများကို2နာရီခန့်ပိတ်ပစ်ခဲ့ကြောင်းဒါအပြင်60မမဆက်လက်လက်နက်ငယ်များနဲ့ရန်တမ်းပစ်ခတ်ခဲ့ကြောင်းသိရှိရပါတယ်။အဆိုပါတိုက်ခိုက်မှုကိုပြီးကော့ဒရုန်းတင်မြောင်နေသူ Standard Revolution Force SRF MMU စကိုင်းခရိုင်တရင်တုံးအင်လေတာ STG ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့ Golden Trader ရဲ့ STG ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့ကပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များထိခိုက်မှုရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။နောက်ထပ်ထပ်တင်ဆက်ပေးခြင်းတဲ့သတင်းကောင်းကတော့တန်တော်မျိုးနဲ့မောင်ရွှေလေးရစ်တက်ကိုအေးအေးကတိုက်ခိုက်သိမ်းပိုက်ပြီးအကြံဘက်စကောင်းစီရဲ့ရေတပ်ဘက်က20ဦးတက်မနဲ့တင်ဆောင်ခဲ့ကောင်စစ်တင်းမောင်းများကစစ်သားလောင်းများနဲ့ဒဏ်ရာရသူများကိုတင်ဆောင်ပြီးစစ်တွေ့ဘက်သို့ထွက်ပြေးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။ရခိုင်ပြည်နယ်တန်တော်မြို့နယ်မှာရှိတဲ့မောင်ရွှေလေးရစ်တပ်ကိုအေအေကတိုက်ခိုက်သိမ်းပိုက်လိုက်ပြီးဖြစ်ပြီးစစ်တင်းမောင်းများကစစ်သားလောင်းများနဲ့ဒဏ်ရာရသူတွေကိုတင်ဆောင်ပြီးတော့စစ်တွေ့ဘက်သို့ထွက်ပြေးသွားကြတယ်လို့စကောင်းစီရဲ့ရစ်တပ်သတင်းရင်းမြစ်ကအတည်ပြုပြောဆိုခဲ့ပါတယ်။ယမန်နေ့ဩဂတ်လ28ရက်နေ့ညနေပိုင်းမှာအေအေကမောင်ရွှေလေးရစ်တပ်ကိုတိုက်ခိုက်သိမ်းပိုက်ရရှိသွားခြင်းဖြစ်ကြောင်းပြီးခဲ့တဲ့ဩဂတ်လ25ရက်နေ့ကစတင်ပြီးတန်တော်မြို့နယ်မှာရှိတဲ့မောင်ရွှေလေးရစ်တပ်စခန်းကိုအေအေကဝင်ရောက်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းရစ်တပ်စခန်းကိုစစ်တင်းမောင်းများစုပွဲကထွက်ခွာလာပြီးစစ်သားလောင်းများနဲ့ဒဏ်ရာရသူများကိုတင်ဆောင်လာကြောင်းလက်တလောကနအူးသတင်းပေးပို့ကြများရမောင်ရွှေလေးရစ်တပ်မှတသား20ဦးထက်မနည်းတည်ဆုံးတယ်လို့သတင်းများရရှိထားပြီးပျောက်ဆုံးနေသူများလည်းအများပြားရှိနေကြောင်းတည်ဆုံးထိခိုက်စာရင်းကိုတိကျမရရှိသေးကြောင်းတပ်သတင်းရင်းမြစ်ကပြောဆိုပါတယ်။မောင်ရွှေလေးကစိုးအောင်သွားပါပြီ။အလောင်းနဲ့ဒဏ်ရာရသူတွေကိုရေရေနဲ့ဆက်တွေ့ကိုတဲသွားပြီ။စတင်မောတွေကတော့ကြံနေသေးတယ်၊ရမ်းပြစ်နေပါသေးတယ်။စတင်မောတွေကဂန်းချစ်ကဆယ်မိုင်ကွာကနေမောင်ရွှေလေးရစ်တပ်စခန်းကိုလမ်းပြစ်နေတာလို့တပ်သတင်းရင်းမြစ်ကပြောဆိုပါတယ်။တေဆုံးသူများအနေနဲ့ဩဂတ်လ28ရက်နေ့တိုက်ပွဲတစ်ခုထဲမှာပဲမောင်ရွှေလေးရစ်တပ်ကတေဆုံးသူ20ဦးတက်မနဲ့ရှင်းနေခြင်းဖြစ်ပြီးတော့တိုက်ပွဲကာလတစ်လျှောက်လုံးမှာရစ်တပ်ကတေဆုံးတဲ့အရေးတူကပုံမှုများပြားနိုင်ကြောင်းသိရပါတယ်။အဆိုပါတန်တော်မျိုးနဲ့မောင်ရွှေလေးရစ်တပ်မှတာဝန်ကျနေတဲ့ရစ်တပ်တပွဲဝင်များဟာဗိုလ်တထောင်တန်လျင်ဇုံရစ်တပ်စခန်းကဖြစ်ကြပြီးတော့တေဆုံးသူများဟာလည်းရန်ကုန်မှရခိုင်သို့ပို့ဆောင်ခံရတဲ့ရစ်တပ်တပွဲဝင်များဖြစ်ကြောင်းပြီးခဲ့တဲ့ဩဂတ်လ26ရက်နေ့တိုက်ပွဲမှာ DSA ဘတ်စင်46ကျောင်းစင်ဗိုလ်မှူးဖြိုမမောင်အပါဝင်ရစ်တပ်သားအများပြားတေဆုံးသွားခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့တွင်ကတော့မန္တလေးကျုံတွင်းကတန်းရွှေ့ဖြတ်သိမ်းခဲ့တဲ့စီရှိတရားကိုမင်းအောင်လှိုင်ကပြန်ဆောက်တယ်ဆိုတဲ့တွင်ကိုတင်ဆက်ပေးကြပါမယ်။မန္တလေးမြို့နမ်းမြို့ရို့နောက်ဘက်လမ်း80နဲ့19လမ်းမှာရှိတဲ့တမိုင်းဝင်စီရှိတရားကိုတစ်ပြန်တည်ဆောက်ဖို့အာနာသိန်းစစ်ကောင်းဆောင်မင်းအောင်လှိုင်ကဩဂတ်လ25ရက်နေ့မှာလာရောက်ကြည့်ရှုခိုင်းစေခဲ့တယ်လို့ဇေယျစုဝါဒပြန် MRTV ကတင်ပေါ်ပြပါတယ်။မန္တလေးနမ်းမြို့ရို့နောက်ဘက်လမ်း80နဲ့19လမ်းမှာတည်ရှိတဲ့စီရှိတရားကို
2010ဒီဇင်ဘာ28ရက်နေ့မှာစကောင်းဆောက်ဟောင်းတန်းရှုရဲ့လောင်းငယ်သားများနဲ့မန္တလေးစီးပင်ဝန်ထမ်းတွေကတစားမကျန်ဖြိုးချဖျက်ဆီးပစ်ခဲ့တာဖြစ်တယ်လို့မန္တလေးမြို့ကတမိုင်းလေးလာသူတွေကပြောဆိုပါတယ်မန္တလေးနမ်းမြို့ရုပ်ကိုစတင်တိစောက်ချင်းကကျုံကူတရာ5ဆင်းရှိခဲ့ပြီးလက်ရှိမှာတရာလေးဆင်းကိုအသုံးပြုနေဆဲဖြစ်ကစီရှိတရာကတော့ဒုတိယကမ္ဘာစစ်တွင်ဘုံတိမှန်ပျက်စီးခဲ့ရကနေ2010မှာတန်းရွှေရဲ့ခိုင်းစေချမ်းနဲ့အမြင့်ပြက်ပျက်စီးခံလိုက်ရတာလို့ဆိုပါတယ်။အိုင်းနောက်မရောက်နိုင်တဲ့အပေါင်းပါတွေကဩဂတ်လ25ရက်နေ့မနက်ပိုင်းကမန္တလေးမြို့နန်းတွင်းထဲကိုစစ်ရဲဟဲရင်နဲ့ရောက်ရှိလာခဲ့ပြီးရောက်ရောက်ချင်းမှာပဲစီရှိကျုံကူတရာကိုပြန်တိစောက်နေတဲ့နေရာကိုတွားကြည့်ပြီးတော့ရှင်းမှုမပြတ်မူလားပုံစံတိုင်းပြန်လည်တိစောက်သွားဖို့ခိုင်းစေခဲ့တယ်လို့ MRTV သတင်းမှာဖော်ပြပါတယ်။မြန်မာတက္ကသိုလ်1221ခုနှစ်ကစုံလာပြည့်ကျော်6ရက်ခရစ်နှစ် 1859 ခုနှစ်ကမန္တလေးမြို့တီနန်းတီယာမှာနန်းတော်နဲ့တူနန်းမြို့ရိုးရဲ့ရံမျက်နှာတစ်ခုစီမှာဂျုံကူတရာဒဇင်းစီထဲသွင်းတိစောက်ခဲ့တာနဲ့နန်းမြို့ရိုးရဲ့နောက်ဘက်မှာတော့တရာနှစင်းတိစောက်ခဲ့တာဖြစ်ပါတယ်။လက်ရှိအုံပြုနေတဲ့ဂျုံမြို့ရိုးနောက်ဘက်ခြမ်းလမ်း82လမ်းထောင်းမှာရှိတဲ့ဂျင်းမုံတရာလို့ခေါ်တဲ့အာလဝီတရာဟာမင်းနှုံးမင်းနဲ့ဒီပေါ်မင်းလက်ထက်ကဆွေတော်မျိုးတော်တွေနဲ့မူးမဲ့တင်နာပတိစစ်သူကြီးစားတဲ့သူတွေတိစုံမှာကမျိုးရဲ့နောက်ဘက်မှာရှိတဲ့တင်းချမ်းကိုပို့ဆောင်တကြိုးရမှာအုံပြုခဲ့တဲ့အာမင်္ဂလာတရားသာဖြစ်တယ်လို့သမိုင်းမတန်တွေကဆိုကြပါတယ်။ယခုသမိုင်းဝင်စစ်ရှေတရားကိုစကောင်းဆောင်ဟောင်းတန်းရွှေနဲ့ဘောင်းပါတွေကအာမင်္ဂလာတရားဖြစ်တဲ့ဂျင်းမုံတရားနဲ့မာရင်းကဖြိုချဖျက်ဆီးခဲ့တာဖြစ်နိုင်တယ်လို့သုံးသပ်မှုတွေရှိပါတယ်။ဒါ့အပြင်နန်းမြို့တွင်ကလည်းဗတိုင်းစစ်တပ်နာချုပ်လာပါကရဲ့အချုပ်ထောက်နဲ့စကြောရေးတွေတရှိရနေရာနဲ့နေကပ်နေတဲ့တို့ကအစိုးပါစစ်ရှေတရားကိုဖျက်ဆီးခဲ့တာဖြစ်မယ်လို့လည်းမျိုးကန်တချို့ကသုံးသပ်ပါတယ်။မင်းအောင်လိုင်ရဲ့လက်ဟောက်ခံမန္တလေးတိုင်းဝန်ကြီးချုပ်ပြည်တာဝန်ယူခဲ့သူမောင်ကိုကရန်နာပုံပန်းဖြည့်ဥယျင်စင်မှန်ကိန်းလို့ခေါင်းဆင်တက်ပြီးဂျုံမျိုးယူဘေးမှာလမ်းပေါ်အုပ်ခင်းမြက်ပင်းနဲ့ပန်းပင်တချို့စိုက်ကဗတ်ချမ်းငွေ7,500တောင်းယူခဲ့တယ်လို့2023ခုနှစ်မှာမင်းအောင်လိုင်လက်ဟောက်ခံတိုင်းဝန်ကြီးချုပ်တဲ့ဖြစ်လာတဲ့မျိုးအောင်ဆိုသူကလည်းဈေးတချို့ကိုဖြတ်ပြီးတော့တစ်တီဆောက်တာအစားအုံဟောင်းတချို့ကိုပြုပြင်တာတွေလိုက်လုံနေတာတွေ့ရတယ်လို့မျိုးကန်တွေကဆိုပါတယ်မန္တလေးမြို့နန်းမြို့ရိုးနောက်ဘက်ကျမ်းမှစီရှိဂျုံကူတရာအသေးပြန်လည်တည်ဆောက်မှုနဲ့ပတ်သက်ပြီးဗကြံွေဘလောက်သုံးမယ်ဆိုတာကိုတော့ဆဲဟုစုကမဖော်ပြသေးပါဘူး။တချိန်တည်းမှာပဲမင်းအောင်လိုင်မန္တလေးကိုရောက်ရှိနေချိန်မှာပြိုကျလက်ဆဂျုံမြို့ရိုးထမ်းမှန်ပြိုကျတာအမရာပူရာမြို့တောင်းတမန်အင်းထိတ်ကကျောက်တော်ကြီးဖေးကမိုးချိုထိမှန်ပြီးတော့စိန်ဘူးတော်မြေခါခဲ့တာတွေဖြစ်ပွားခဲ့ပါတယ်။အိုင်းနောက်ရွေးကောက်ပွဲအား2025နိုဝင်ဘာမှာလုပ်မယ်ဆိုတဲ့ဆောင်းပါရှင်ဆရာလာဆိုးဝေရဲ့ရေးသားဖော်ပြထားမှုကိုတင်ဆက်ပေးပါမယ်။ဇေဖို့ဂျုံများဟာ၎င်းတို့ရဲ့နိုင်တဲ့စီနေအုပ်ချုပ်နေမှုဟာကဘာလဲမှာတရားဝင်ဖြစ်စေရန်2025နိုဝင်ဘာလတွင်မှမဲပုံးထောင်မယ်လို့ရွေးကောက်ပွဲကော်မရှင်ကထုတ်ပေါ်ပြောဆိုလိုက်ပါတယ်။ပြီးခဲ့တဲ့ဩဂတ်လ24ရက်နေ့မှာ၎င်းတို့တို့ကနိုင်ငံရေးအာဏာရရမှဝေစုတချို့တဝက်များရလာလေမလားဆိုတဲ့မျှော်လင့်ချက်နဲ့စကောင်းစီရဲ့ဖဲသုံးချက်ကစားဝိုင်းမှာဝင်ရောရန်ဆုံးဖြတ်ထားတဲ့နိုင်ငံရေးပါတီများနဲ့တွေ့ဆုံပွဲမှာရခိုးကဲတို့ပြောဆိုလိုက်ခြင်းပင်ဖြစ်တယ်လို့အမျိုးသားနိုင်ငံရေးမဟာမိတ်ပါတီဥက္ကဋ္ဌဒင်းကြည်က DVBR ပြောဆိုခဲ့ပါတယ်။သောတော်မြေတော်တော်မဲစနစ်ကိုတုံးပြီးမဲလာဘေးသူများနဲ့ရွေးကောက်ပွဲအတွက်မဲဆွဲရမယ့်ခိုးစလဲဆိုသူများရဲ့လုံခြုံရေးအတွက်မိတို့စီစဉ်ထားသည့်ကိုတိကျတေချာစွာပြောဆိုခဲ့ခြင်းမရှိလို့သိရပါတယ်။ရွေးကောက်ပွဲဟာရခင်လူတရက်ထဲမှာလုံရွေမရပဲဒေတာဒီဒီမှာရံများခွဲကလုံသွားရမယ်လို့တော့အတည်ပြုထားခဲ့ပါတယ်။လူတူအားအစဲမှန်ခိုးစားပြုရည်တည်ပေးနေတဲ့အဓိကနိုင်ငံရေးပါတီကြီးအများစုက၎င်းတို့လုံပေးမယ်ဆိုတဲ့ရွေးကောက်ပွဲမှာပါဝင်ခြင်းမပြုရန်ဆုံးဖြတ်ထားကြပြီဖြစ်ပါတယ်။လက်ရှိရွေးကောက်မှာမှပုံတင်ထားတဲ့နိုင်ငံရေးပါတီပေါင်း49ခုရှိပြီးဒီထက်မှာအင်အားတောင့်တင်ဆုံး USDP ပါဝင်9ပါတီဟာတနိုင်ငံလုံးတိုင်းတာနဲ့ရှင်ပြိုင်မယ်လို့သိရှိရပါတယ်။မြန်မာရဲ့ကုလသမဂ္ဂအမြဲတမ်းကိုယ်စားလှယ်ဖြစ်သူတမ္မကြီးဦးကျော်မိုးတွန်းကနိုင်ငံတကာအနေနဲ့လူထုအားအမြဲတမ်းဒုက္ခပေးသွားရန် UN ပြုလုပ်မဲ့ရွေးကောက်ပွဲဟာနိုင်ငံတကာအနေနဲ့ခွင့်မပြုရန်တနင်္လာနေ့ကုလဆေးဝေးတစ်ခုမှာတိုက်တွန်းပြောဆိုသွားခဲ့ပါတယ်။လက်ရှိမှာတရုတ်နဲ့ထိုင်းကစကောင်းစီမဲပုံးထောက်မဲ့လုံရက်ကိုထောက်ခံကူညီသွားမယ်လို့ကတိပြုထားခဲ့ပါတယ်။ဒါပေမဲ့၎င်းတို့ထောက်ခံကူညီသွားမယ်ဆိုတဲ့စစ်တပ်ဟာရွေးကောက်ပွဲပြီးအာဏာလွှဲပေးရန်ညှင်းဆို့ခြင်းမဲလိမ့်တယ်လို့ဆိုကအာဏာသိမ်းခြင်းနေနဲ့ပြည်သူတို့လက်နဲ့ရေးသားသည့်ကိုချိန်နဲ့အချင်းချင်းဖျက်ဆီးပစ်ခဲ့ကြတဲ့ဒိခမဲသူများဆိုတာကိုမေးလျော့နေပုံရပါတယ်။တရုတ်ကရခိုးကဝါနဲ့ MND တို့အားငြိမ်းချမ်းရေးဆွေးနွေးလာအောင်အကြမ်းကိုက်တဲ့အနေနဲ့၎င်းတို့ထိန်းချုပ်ထားတဲ့နေသားဒေသများအားပေးဆို့လိုက်ပြီးအထူးသဖြင့်ဝါအားလက်နဲ့ရေးခါများကိုဒေါ်လာတစ်ဖွဲ့များထံပေးပို့ခြင်းမပြုရန်ဖိအားပေးနေတယ်လို့ဆိုပါတယ်။ဒါပြန်ဒုသတ္တမန်ဒင်းရှိကျွမ်းကလည်းယူနန်ပြည်နယ်တန်ချောင်းမြို့မှာကချင်လူလက်ရေးတပ်တော်မှကိုယ်စားလှယ်များနဲ့တွဲဆုံဇွန်းနေနေတယ်လို့ ARD သတင်းမှာဖော်ပြထားပါတယ်။ဒါပြန်ဘေကျင်းကညီနောင်သုံးဖော်မာမိတ်ဖွဲ့ဝင်များနဲ့တပွဲချင်းလိုက်ဒီကြားစီတွဲဆုံသွားရန်ရှိနေတယ်လို့သတင်းများလည်းထွက်ပေါ်လျက်ရှိပါတယ်။စကောင်းစီတပ်များဟာတပတ်ကစေရေးရဖိအားပေးနိုင်ရန်ကချင်ပြည်နယ်တောင်ပိုင်းမှာရှိတဲ့မုံမောင်းနဲ့မန်စီကိုပြန်လည်တင်ယူနိုင်ရန်တို့ကအင်အားအလုံးရင်းနဲ့ဒိုးဆစ်စင်တိုက်ခိုက်လာနေတာကြောင့်ကချင်လူလက်ရေးတပ်တော်နဲ့တိုက်ပွဲများပြင်းထန်ဖြစ်ပွားလျက်ရှိနေပါတယ်။နောက်ထပ်ရရှိတဲ့သတင်းအရနယူးယောက်မှာရှိတဲ့ကုလထဏာချုပ်မှာစကောင်းစီရဲ့ရတားများပေါ်တိုက်ခိုက်နေခြင်းများကိုဂျောင်းမက်ဖွဲ့မြင့်တက်လာနေခြင်းအားရှုံးချကြောင်းဆိုကိုလုံချုံရင်ကောင်းစီမှာတင်သွင်းရန်ဗီတိန်ကိုစလဲကမူချမ်းရေးဆွဲပြီးဖြန့်ဝေထားတယ်လို့သိရပါတယ်။ရန်ဂျာရေးအားနောက်ထပ်တပန်ဇိုးရင်စရာဖြစ်လာနေတာကြောင့်ဒိုးဆိုအားလုံချုံရင်ကောင်းစီမှာဂျိမ့်နဲ့ဆွေးနွေးသွားရဖို့ရှိနေပါတယ်။2022ဒီဇင်ဘာမှာလုံချုံရင်ကောင်းစီရဲ့မြန်မာရင်းနဲ့ပတ်သက်ပြီးပထမဆုံးချိန်ချမှတ်ခဲ့တဲ့ဇုံဖြတ်ချက်အားဒီအိုရုရှားအိန္ဒိယတို့မှကန့်ကွက်ခြင်းမရှိဘဲကြားနေခဲ့ပါတယ်။မျိုးသားညီညွတ်ရေးဆိုးရွားမှစစ်တပ်ဟာဒီမိုကရေစီအယောင်ပြပြီးမဲပုံးထောင်ကနိုင်ငံရေးအာဏာကိုရာသပ်ပန့်သိမ်းပိုက်ထားရန်ယူရလာပြီးဖြစ်တာကြောင့်မိမိတို့ဘက်မှဒိုးစစ်ကိုအခုတက်ပို့ပြီးတော့အချိန်မြင့်တက်ခိုက်သွားမယ်လို့ပြောလာခဲ့ပါတယ်။
လူလူကြီးကလည်းစစ်တပ်ဟာ၎င်းတို့အတွက်တရေရှင်ရဲလို့ယူဆဆောက်ကင်ထားတဲ့နိုင်ငံရေးအာဏာကိုမိမိတို့ရဲ့မဲရပြထဲယုံများနဲ့မိတို့မှတာတကြီးလွှဲပြောင်းပေးမှာမဟုတ်ဆိုဒီကိုခေါင်းစော်နားလည်ထားပြီးဖြစ်ပါတယ်။ပြည်သူတို့ရဲ့ကုကံတွန်းလှန်ဆဲမဟုတ်ချအောင်ရမည်ဆိုပြီးရေးသားထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလို့ဆုံးတီနားဆင်ခဲ့တဲ့သတင်းပိတ်သက်များကိုကျေးဇူးတူပဲတင်ရှိပါတယ်။နောက်ထပ်ပြည်တွင်းပြပါသတင်းဒေါ်လန်ဟိဘတ်တော်ဒါမြရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြွှင်လန်းချမ်းမြေကြပါစေခင်ဗျာ။